အားလုံးပဲမင်္ဂလာပါကျွန်တော် Python lesson ကို beginner တွေအတွက်သင်ပေးသွားပါမယ် programming ဆိုတာဘာလဲ programming ဆိုတာကကွန်ပျူတာကိုခိုင်းစေတဲ့ language တစ်ခုပါဥပမာကွန်ပျူတာကိုဗျာကျွန်တော်တို့က keyboard မှာ tick ဆိုတဲ့ခဏလေးကိုနှိပ်လိုက်မယ်ငါ tick နှိပ်တာနဲ့ကွန်ပျူတာမင်းကတော့ screen မှာဘာစာသားပြပြီးတော့ဒါမှမဟုတ်ငါ tick နှိပ်ပြီးဆိုတာနဲ့မင်းကွန်ပျူတာ shut down ကြတော့ဒါမျိုးပေါ့နော်ဘာလုံးလိုက်ရင်ဘာဖြစ်ပါဆိုပြီးကွန်ပျူတာကိုခိုင်းစေတဲ့ language ဖြစ်ပါတယ် Python programming ရေးတတ်ဖို့ဘာတွေလိုမလဲ Python programming ရေးတတ်ဖို့ကွန်ပျူတာဒါမှမဟုတ်ဖုန်းရှိဖို့လိုပါတယ်ဘာလို့လဲဆိုတော့ဒီ Python ကိုကျွန်တော်တို့က programming ကိုရေးတဲ့အခါမှာဒီကျွန်တော်တို့က server ပေါ်မှာချရေးလို့မရပါဘူးဒါတွေကိုကျွန်တော်ရေးတဲ့အခါမှာကွန်ပျူတာတွေဖုန်းတွေမှာရေးရတာဖြစ်ပါတယ်နောက်တစ်ခုကအင်္ဂလိပ်စာဖတ်တတ်ဖို့လိုပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အင်္ဂလိပ်စာတက်မှာဒီ Python ကိုလေ့လာတဲ့အခါမှာပို့ပြီးတော့အဆင်ပြေမှာပါဘာလို့လဲဆိုတော့ Python ကနိုင်ငံခြားလူတွေတီထွင်တာဖြစ်တဲ့အတွက်သူတို့ဒီ Python နဲ့ပတ်သက်ပြီးဖြန့်ချီများဟာတွေသူတို့လေ့လာဖို့လုပ်ပေးထားတဲ့ဟာတွေအကုန်လုံးကအင်္ဂလိပ်လူတွေကြီးပါပဲနောက်တစ်ခုကကြတော့ self learning တက်ဖို့လိုပါတယ် self learning ဆိုတာဗျာကျွန်တော်ပြောရမယ်ကျွန်တော်တို့ကအချိန်ပြည့်ကြီးဗျာမိတ်ဆွေတို့ဒီတကယ်ချင်းတို့ပေါ့နော်ဒီ6လတစ်နှစ်ဗျာအမြဲတမ်းကြီးဗျာကျွန်တော်တို့တွေကမတင်မေးနိုင်ဘူးဗျာဆိုတော့ကျွန်တော်တို့တွေကမေးတာတွေကိုဖြေပြီးလို့ရတယ်ဗျာဒါပေမဲ့အမြဲတမ်းမတင်မေးနိုင်တော့ကိုယ်တိုင်နဲ့လေးလာမှရမယ်ဗျာကျွန်တော်တို့10တန်းမှာလိုမျိုးဗျာကျွန်တော်10တန်းဆောင်ရွက်ဖြည့်လိုမျိုးဗျာကန့်နေပါတယ်နဲ့အဲ့လို2ယောက်တည်းတွဲတင်1 by 1တင်တာမျိုးကြောင့်တစ်မျိုးပေါ့ဗျာဒါပေမဲ့အခုကအများနဲ့လောက်ရတာဆိုတော့ဗျာကျွန်တော်တို့တွေက push လုပ်ပေးလိုက်မယ်လမ်းကြောင်းတစ်ခုပေါ်တဲ့သွားအောင်လို့ push လုပ်ပေးလိုက်မယ်အဲ့တော့မိတ်ဆွေကကိုယ့်အောင် self learning နဲ့လေးလာရမှာပါနောက်တစ်ခုကကြတော့ဘာလို့လဲဆိုတော့ဒါလေးကတော့ Python ကိုပေါ့စောစောကပြောဆို server ပေါ်မှာရေးလို့မရဘူး software ပေါ်မှာရေးရမယ်ဆိုတော့အဲ software က Python scripter နဲ့ ကွန်ပျူတာအတွက်ဆိုရင် Python scripter ပြီးတော့နောက်တစ်ခုကဖုန်းအတွက်ဆိုရင် Python 3ပေါ့နော်အဲ့ဒါကို download ဆွဲပြီးရင်မိတ်ဆွေကျွန်တော်စောစောကပြောတဲ့အချက်တင်လည်းပြည့်စုံနေဆိုရင်စလို့ရပါပြီဒါဆိုရင်ကျွန်တော်တို့အခုစတင်ပါမယ်အခုသင်ခန်းစာကိုအဆုံးထိကြည့်ပြီးရင်ဘာတွေသိလာမှာလဲဆိုတာကိုလည်းကျွန်တော်ကြိုပြောပေးပါမယ်အခုသင်ခန်းစာကိုအဆုံးထိကြည့်ပြီးဆိုတာကအကြည့်ပြီးရင်ဆိုတာကဒီ video file တစ် file နဲ့မဟုတ်ပါဘူးကျွန်တော်နောက်နေ့ထပ်တင်မဲ့ဟာတွေရှိပါသေးတယ်ကျွန်တော်ထင်တယ် video file 10 file လောက်တင်ပြီးသွားမှာအဲ့ဒါတွေအကုန်လုံးကိုကျွန်တော်ပြန်ပေါင်းပြီးတော့တနားရီလောက်ကြာမှာပေါ့နော် course တစ်ခုအနေနဲ့ပြန်ထုတ်ပေးမှာပေါ့နော်အဲ့ဒါတွေအကုန်လုံးကိုကြည့်ပြီးသွားတဲ့ခါကျရင်တော့မိတ်ဆွေက programming နဲ့နံပါတ်1ချက်ကရင်းနှီးသွားမယ်ပြီးနံပါတ်2ချက်ကPython programming ကိုတက်ချင်တဲ့လူတွေเนาะ programming နဲ့အသက်မွေးဝမ်းကြောင်းပြုကျင်တဲ့လူတွေဒီ programming ကိုဘယ်လိုလေ့လာရမလဲဘယ်မှာရှာဖတ်ရမလဲဘယ်လိုမျိုးငါမြန်တက်အောင်ဘယ်လိုလုပ်ရမလဲဒါတွေကိုသိသွားမယ်ပေါ့နော်အချိန်ကတော့ကျွန်တော်ထင်တယ်အဲ့ဒါကမိတ်ဆွေအခုကနေစလုပ်မယ်ဆိုရင်နောက်ထပ်3လလောက်နေentry level ကိုဆက်စချင်းပေါ့နော် beginner level ကိုကြော်ပြီး6လလောက်ဆိုရင်တော့ကောင်းရေးနိုင်သွားပြီပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ scale ကဘယ်လောက်ရှိလဲဆိုတာကတကယ်ဆရာကြီးနဲ့လည်းတိုင်ပင်ပြီးတော့မှလုပ်ပါဘာလို့လဲဆိုတော့ကိုကိုကျွမ်းနေထင်ပြီးတော့အလုပ်ငန်းဝင်နဲ့ဝင်လာမှလုပ်ငန်းဝင်ထဲမှာတိုင်ပတ်နေမှာဆိုလို့ပေါ့နော်ဒါလေးတစ်ခုတော့ရှိတယ်နောက်နံပါတ်3ချက်ကကြတော့ programming အသေးလေးတွေပေါ့ဒီဗီဒီယိုမှာတော့ကျွန်တော်ပြောတာတောက်6လအထိကျွန်တော်သင်ပေးမှာမဟုတ်ဘူးเนาะဒီဗီဒီယိုမှာတော့ကျွန်တော်ပြောတာဒီဗီဒီယိုတစ်နာရီလောက်စာအားလုံးပေါင်းလိုက်ရင်တစ်နာရီလောက်စာကိုကြည့်ပြီးသွားရင် Python programming တသေးလေးငွေချင်းရေးတက်သွားမယ်မိတ်ဆွေရေးတက်သွားမယ်နောက်တစ်ခုကကြတော့နံပါတ်4ချက်ကကြတော့ self learning အား self study ပေါ့နော် self study ကကောင်းတယ်စူးစမ်းမယ်ဆိုရင်မိတ်ဆွေဖြစ်ချင်တဲ့ဒီ programming သမားပေါ့နော် programming သမားတယောက်ဖြစ်ဖို့အတွက်အဲ့လမ်းကြောင်းပေါ်ကိုရောက်သွားမယ်ပေါ့နော်ဆက်စူးစမ်းရင်ပထမပိုင်းမှာကျွန်တော်တို့ရလည်းတွန်းတင်ပေးလိုက်မယ်ဒါတွေလေးလာအကြမ်းမြင့်နေတယ်ကျွန်တော်တို့ပြောပြမယ်ပေါ့နော် beginner level မှာပေါ့နော်ကိုအသေးသေးလေးရေးတက်အောင်ဒါတွေကိုလည်းသိပြီးသွားပြီနောက်ထပ်တိုးတက်အောင်ဘယ်လိုလေးလာရမယ်ဆိုတာလည်းကျွန်တော်အကုန်လုံးရှင်းပြလိုက်လို့သိပြီးသွားပြီဆိုရင်မိတ်ဆွေကမိတ်ဆွေရှောက်ရှင်တဲ့လမ်းကြောင်းပေါ်ရောက်သွားမယ်ပေါ့နော်ရောက်သွားပြီပေါ့နော်တင်တဲ့ဒီနေ့မှစတာဆိုတော့ကျွန်တော်ဒီနေ့ကိုဒီဗီဒီယိုမှာပေါ့နော်programming နဲ့ရင်းနှီးသွားအောင်ကျွန်တော်လုပ်ပေးမယ်ပေါ့နော်အခုကျွန်တော် programming တခုကျွန်တော်မိတ်ဆွေတို့ရင်းနှီးသွားအောင်ကျွန်တော်ရေးထားပေးတယ်အဲ့ဒါလေးကိုနားလည်အောင်ကြည့်ကြရအောင်เนาะprogramming လေးကကျွန်တော် secret top program ဆိုပြီးကျွန်တော်နာမည်ပေးထားတယ်ကျွန်တော်ပြောချင်တာကျွန်တော်ဒီ programming ရဲ့ဖြစ်စေခြင်းနဲ့ဒီ programming ကိုကျွန်တော်အလုပ်လုပ်စေခြင်းတဲ့ပုံစံကထားလိုက်ပါတော့ကျွန်တော်တို့ပြောချင်တဲ့စကားထုံးရှိမယ်ဗျာထားလိုက်ပါတော့ဒီမှာတော့ you are my crap နံပါတ်2အကြောင်းပါเนาะနံပါတ်2အကြောင်းမှာ you are my crap ဆိုပြီးတော့ကျွန်တော်ကပြောချင်တာဒါပေမဲ့ကျွန်တော်လူတိုင်းကိုမပြောချင်ဘူးဗျာစောစောတယောက်ကိုပဲပြောချင်တာနံပါတ်4အကြောင်းမှာ
နော် if name equal စောစောကကျွန်တော်ရေးထားတယ်နော်ဒါပေမဲ့ကျွန်တော်လူတိုင်းကိုမပြောချင်ဘူးစောစောကိုပဲပြောချင်တာစောစောလာမေးပြီဆိုရင်စောစောလာမေးပြီဆိုရင်ဟို you are my crap မင်းကငါမင်းကိုချစ်နေတာကြာပြီပေါ့ဒါမျိုးပြောမှာပေါ့နော်တကယ်လို့တခြားလူလာမေးရဆိုရင်ကျွန်တော်ကဒီမှာအဲ့ဒါကိုကျွန်တော်တို့နံပါတ်1 2 3 4 5 6နံပါတ်6အကြောင်းမှာ s နဲ့ရေးထားတယ်တခြားလူဆိုရင်တော့ငါမင်းကိုစကားပြောစရာမလိုဘူးပေါ့နော် I don't need to talk to you မင်းနဲ့ကစကားမပြောချင်ဘူးပေါ့ပြောစရာမလိုဘူးပေါ့စောတယောက်ကိုပဲကျွန်တော်ပြောမယ်ဗျာဒီ program လေးကဒါမျိုးလေးရေးထားတာဗျာဆိုတော့ကျွန်တော်တကြောင်းရင်းတွေတခြားရှင်းပြမယ်နော်နံပါတ်1အကြောင်းကကျွန်တော်ရှေ့မှာကျွန်တော် sharp လေးနဲ့ရေးထားရလေတိလားဟွာလေးကျွန်တော်တို့တက်ချီခဲ့လို့ဟာမျိုးလေးလေsharp လေးကဘာကိုပြောရလဲဆိုတော့ဒီ sharp သင်္ကေတလေးပါတယ်ဆိုရင်ဒီဟာကြည့်ဟိုကျွန်တော်တို့ရေးတဲ့လူပဲတွေးရမယ် programming ရေးတဲ့လူပဲပေါ့နော်မိတ်ဆွေကျွန်တော်ရေးထားဆိုကျွန်တော်ပဲဒီ sharp code ကိုတွေးရမယ်ပေါ့ဒါပြောမှဆို comment ပေါ့ဗျာသဘောပေါက်လားကိုယ့်ကိုမှတ်ထားတာဗျာ note လို့ဟာမျိုးဗျာကျွန်တော်စာရွက်ထဲမှာချမှတ်ထားလဲရတယ်ဗျာစာရွက်ထဲမှာချမှတ်ကျွန်တော်ဒီမှာ sharp နဲ့သုံးပြီးတော့ကျွန်တော်အနောက်မှာစာရေးလိုက်တယ်အဲ့ဒါဆိုရင်ဒါကကျွန်တော် note မှတ်ထားတဲ့သဘောမျိုးပေါ့နော်ဒါ secret top program ဖြစ်တယ်ဆိုပြီးတော့ကျွန်တော် note လေးမှတ်ထားတယ်ပြီးတော့နောက်ဒုတိယအကြောင်းမှာကျွန်တော် secret equal you are my crush အဲ့ဒါဗျာစောစောကကျွန်တော်ပြောတဲ့အတိုင်းဒီစောဆိုတဲ့လူကလာမေးတဲ့ခါကျရင် you are my crush ဆိုပြီးတော့ secret စာသားလေးပေါ်လာမှာပေါ့ဗျာဆိုတော့ဗျာကျွန်တော်တို့ကဒီ secret ဆိုတဲ့ဟာကိုကျွန်တော်တို့ကပြန်ထုတ်ပေးရမှာတော့ပေါ့လားအဲ့ဒါကြောင့်ကျွန်တော် secret နဲ့ you are my crush နဲ့ကို you are my crush ကို secret ထဲsecret ကိုခေါ်လိုက်ရင် you are my crush ပေါ်လာပါဆိုပြီးတော့ကျွန်တော်တို့ကအဲ့ဒီသဘောမျိုးနဲ့ secret equal you are my crush ဆိုပြီးတော့ရေးထားတာဗျာနည်းနားရှုပ်လိမ့်မယ်ဗျာအလွယ်မှတ်လိုက်ဗျာ secret နဲ့ you are my crush နဲ့တူတူပဲလို့မှတ်လိုက်ဗျာတော့ပေါ့လားကျွန်တော်တို့က you are my crush ကိုပြန်မရေးတော့ဘူး secret ကိုကျွန်တော်တို့ကခေါ်မှာပေါ့နော်အဲ့လိုခေါ်သုံးတာကိုကျွန်တော်တို့ variable ကိုပြန်ခေါ်သုံးတယ်လို့ခေါ်တယ်ဗျာဆိုတော့ဘေးဆိုအောက်ကြောင်းရောက်နားလည်သွားလိမ့်မယ်အောက်ကြောင်းရောက်နားလည်သွားလိမ့်မယ်ဆိုတာကျွန်တော်အခုဒီတတိယအကြောင်းမှာနားလည်မှာကိုပြောတာမဟုတ်ဘူးကျွန်တော်တို့ဒီ9ကြောင်းမြောက်ပေါ့နော်9ကြောင်းမြောက်မှာ print ခွင်းပိတ်ထဲမှာ the secret is ဆိုပြီးတော့ကျွန်တော်ရေးထားရှိတယ်အဲ့အကြောင်းများအဲ့အကြောင်းရောက်ရင်မိတ်ဆွေနားလည်သွားလိမ့်မယ်ဘာပြန်ဘလို့ပြန်ခေါ်သုံးနိုင်တယ်ဆိုတော့နားလည်သွားလိမ့်မယ်ဆိုတော့တတိယအကြောင်းဆက်သွားမယ်နော်တတိယအကြောင်းမှာကျွန်တော်တို့ကစောစောဟုတ်မဟုတ်ကိုဘယ်သူလဲပေါ့ဒီငါ့ကိုလာမေးတဲ့လူကဘယ်သူလဲဆိုတော့မေးတဲ့အခါမှာinput method ကိုသုံးပြီးတော့မေးရတယ်ဗျာသိလားဟိုကွန်ပျူတာတွေကနေပြီးတော့dialogue လေးပေါ်လာမယ်ဗျာအမှစာသားထည့်တဲ့နေရာလေးပေါ်လာမယ်မြန်လုံးလေးမြင်အောင်ကြည့်လိုက်အဲ့မှာမင်းဘာတူလဲဆိုပြီးတော့မေးတဲ့အခါမှာမင်းကစောလားဘာညာပေါ့ဒါမျိုးမေးတဲ့အခါမှာအဲ့လိုမျိုးကိုကစောပါဆိုပြန်ထည့်လို့ရအောင်ကွန်ပျူတာနဲ့ဒီလူနဲ့ချိတ်လို့ရအောင်ဗျာတော့ပေါ့လားကျွန်တော်တို့ရှိပါတယ်ဟိုမိတ်ဆွေလည်းဟိုဒီ internet တွေသုံးနေရပဲဟိုဒါမျိုးမြင်မှုမှာပါအဲ့တော့အဲ့လိုမျိုးကွန်ပျူတာနဲ့လူနဲ့ဆက်သွယ်ဖို့ကြောင့်ကျွန်တော်ဒီ input ဆိုတဲ့ method လေးကိုကျွန်တော်သုံးရတယ် input equal your name မင်းနာမည်ပြောပြပါ your name please မင်းနာမည်ပြောပြပါအဲ့ဒါကိုကျွန်တော်ဘယ်ထဲမှာပြန်ထည့်လိုက်လဲဆိုစောပြောရ variable เนาะ name ထဲမှာကျွန်တော်ပြန်ထည့်လိုက်တယ်ကျွန်တော်စာရိုက်လိုက်မယ်ဗျာစာရိုက်လိုက်တဲ့ဟာကကျွန်တော်ဒီ name နဲ့ကိုဝင်သွားမယ်ဗျာစောကကျွန်တော်စကားပြောတစ်ချက်မှားသွားတယ် input equal မဟုတ် input ခွင့်ပိတ်เนาะ sorry နော်စကားပြောတစ်ချက်မှားသွားတယ်ကျွန်တော်တို့ဒီမေးလာမယ်ဗျာ input ဆိုတဲ့ method နဲ့လုပ်တယ်ဆိုကွန်ပျူတာမှာမေးလာတယ်ဟို dialog လေးပေါ် box လေးပေါ့နော်စာရေးတဲ့ box လေးပေါ်လာတယ်အဲ့ဒါကျွန်တော်ကဒီ your name please မင်းနာမည်ပြောပါဆိုထည့်လိုက်တဲ့ခါကျရင်အဲ့ဒါဘယ်ထဲကိုဝင်သွားမလဲဆိုစောစောကပြောတဲ့ name ဆိုတဲ့ variable ကိုဝင်သွားပြီးတော့အကျမ်းမြင့်မှတ်လိုက်နော်ကျွန်တော် prof ဟိုတကယ်ဟို expect တွေသိတဲ့ဟာကိုပြောတာမဟုတ်မိတ်ဆွေအလွယ်မှတ်လို့ရအောင်ပြောတာအဲ့ကြရင် name နဲ့ကိုဝင်သွားပြီးတော့ name ထဲမှာ name ကိုပြန်ခေါ်ရင်စောစောဆိုတဲ့ဟာဒါမှမဟုတ်ထည့်လိုက်တဲ့နာမည်ပေါ့နော်ပြန်ပေါ်လာလိမ့်မယ်ဆိုတော့ကျွန်တော်စတုဒ္ဒမြောက်အကြောင်းနံပါတ်4ကြောင်းမြောက်ကိုကျွန်တော်သွားမယ်နော်အဲ့မှာ if ဆိုတဲ့ဒီ method ပေါ့နော် statement ပေါ့အဲ့ဒါရှိတယ်if ဆိုတဲ့ statement ကြတော့စောစောကကျွန်တော်တို့ဒီဟိုနာမည်မေးလိုက်တယ်နော်နာမည်မေးရတကယ်လို့စောဆိုရင်အဲ့မှာတွေ့လားစောနာမည်လေးထဲမှာခွင်းစာဟိုဟာလေးထဲမှာကျွန်တော်မျက်တောင်ပိတ်လေးထဲမှာစောဆိုရေးထားတာစောဟို name ကစောကနော်အဲ့မှာနော်နာမည်4ကြောင်းမြောက်က name နဲ့စောနဲ့ကတူခဲ့တယ်ဆိုရင် print ဆိုတာကစာထုတ်ပေးလိုက်ပါဘာထုတ်ပေးလိုက်ရမလဲဆိုတော့ the secret နံပါတ်5ကြောင်းမြောက်ရောက်သွားပြီနော်the secret is လျှို့ဝှက်ချက်ကတော့မင်းကငါရဲ့ငါခိုးချစ်နေရတဲ့သူပဲဆိုရယ်ဆိုတော့ secret ကိုပြန်ခေါ်သုံးတာတွေ့လားကော်မာလေးအနောက်မှာ the secret is မျက်တောင်အပိတ်လေးပြီးတော့ကော်မာလေးနောက်မှာ secret ပြီးတော့နှစ်ကြောင်းမြောက်က secret ကိုပြန်ခေါ်သုံးလိုက်တာတွေ့လားကျွန်တော်တို့မရေးတော့ဘူးဗျာ you are my crush ဆိုတော့ကျွန်တော်ထည့်မရေးတော့ဘူးကျွန်တော် secret ဆိုပြန်ခေါ်သုံးလိုက်တယ်ဆို you are my crush ပေါ်လာပါဗျာဆိုတော့
4ကြောင်းမြောက်ခု1 2 3 4 5ကြောင်းမြောက်ထိကိုနားလည်ပြီးထင်တယ်အောက်ဆုံးမှာကျတော့ကျွန်တော် S လို့ရေးထားတယ်ဗျာအဲ့လိုမှမဟုတ်ခဲ့ဘူးစောအဲ့လိုမှမဟုတ်ခဲ့ဘူး S ဆိုတာဘာလို့ဆိုလို့လဲဆိုတော့တကယ်လို့နံပါတ်4ကြောင်းမြောက်မှာ if name equal ဆိုတော့တကယ်လို့ထည့်လိုက်တဲ့ဟာကစောတော့ dialog လေးပေါ်တော့ထည့်လိုက်တဲ့ဟာစောဆိုတဲ့နာမည်မဟုတ်ဘူးဆိုရင်ကျွန်တော်ဘာလေးပေါ်စေခြင်းလဲဆိုတော့ print ဆိုတဲ့စာသားလေး print ဆိုတဲ့စာသားကဒီ screen မှာပြတာဗျာအဲ့ဒါ output ပေါ့နော်ကျွန်တော် output ကြောင့်ကျွန်တော်နောက်ညတခြားပြောပြမယ်ဆိုတော့ print ဆိုတဲ့စာသားလေးကဘာပေါ်လာ print ဆိုတဲ့ function လေးอ่ะပေါ့နော်ဘာပေါ်လာမလဲဆိုတော့ I don't need ဘာကိုပြပေးမလဲဆိုတော့ I don't need to talk to you ငါမင်းကစကားပြောစရာမလိုဒါမျိုးပြပေးမှာဗျာဟိုနားလေလားမသိဘူးပေါ့နော်တကယ်တော့နားမလဲဘူးဆိုရင်ကျွန်တော်ဟိုဟာမှာလာမေးပြီးကျွန်တော်တို့ဒီဟိုဖုန်းဆက်တော့မမေးနဲ့ဖုန်းဆက်မေးကျွန်တော်လူအများနဲ့ဆိုဖြေနေမှာမဟုတ်ဟိုဟာမှာမေးလိုက် message ကျွန်တော်တို့ဟို comment နေမှာဖြစ်ဖြစ်အဲ့လိုမျိုးမေးလိုက်ပေါ့နော်တခုပေါ့ဗျာဆက်သွယ်လို့ရမယ်ရှားလိုက်ဗျာရှားပြီးမေးလိုက်ဗျာနော်အဲ့တော့ဆိုလိုတော့ဘောလားမသိကျွန်တော်တို့ပထမဆုံးအစပြန်ပြောမယ်နော်ပထမဆုံးအကြောင်းကကျွန်တော်တို့ကိုယ့်ကို note လေးချမှတ်လိုက်တယ်ဒါလေးကsecret.program လေးပါဆိုပြီးတော့เนาะတခြား programmer တယောက်ကမြင်ရင်လည်းအောက်တော့ဒါ secret.program ရေးထားတာပဲဆိုတော့သိသွားအောင်ဗျာဒါဘယ်သူမှတော့မမြင်အောင်ကိုယ့်ကိုအကြမ်းမြင်ချမှတ်လိုက်တာပဲပြီးတော့ကျွန်တော်တို့ URI crack ကို secret ထဲထည့်လိုက်တယ်secret ဆိုတဲ့ဟာကိုပေါ်လာရင်secret ဆိုတဲ့ဟာကိုကျွန်တော်ခေါ်လိုက်ရင် URI crack ဆိုတဲ့ဟာပေါ်လာပါဆိုပြီးကျွန်တော်လုပ်လိုက်တယ်ပြီးတော့နံပါတ်3အကြောင်းမြောက်မှာကျတော့ကျွန်တော်တို့ဟိုဟာရှိကနေပြီးတော့ဒီ3ဒီ program 3နေတဲ့လူရှိကနေပြီးနာမည်တောင်းလိုက်တယ် input method နဲ့တောင်းတယ်เนาะ input method နဲ့မင်းနာမည်ပြောပါဆို your name please ဆိုပြီးတော့ကျွန်တော်မျက်တောင်ဖွင့်မျက်တောင်ပိတ်လေးထဲမှာ your name please ဆိုစာသားလေးထည့်ပြီးအဲ့စာသားလေးနဲ့ပေါ့เนาะမင်းနာမည်ပြောပါဆိုပြီးတော့တောင်းလိုက်တဲ့ခါမှာကျွန်တော်တုံးတဲ့လူကဖြေလိုက်မယ်ကျွန်တော်ကတော့ဘယ်သူပါဆိုဖြေတဲ့ဟာကိုကျွန်တော် name လေးကိုထည့်လိုက်တယ်ပြီးတော့တကယ်လို့အဲ့ name က if ဆိုတဲ့ statement နဲ့ကျွန်တော်တို့အဲ့ name ကထည့်လိုက်တဲ့စာသားစောစောဖြစ်ခဲ့တယ်ဆိုရင် print the secret is print ဆိုတာဗျာ screen မှာပေါ်လာမယ့်ဟာကပြောမှဆို output ထုတ်ပေးလိုက်တာပဲကျွန်တော်နောက်နေ့ကျရင် output ကြောင်ပြောပြမယ်ဗျာအဲ့ဒါ result ပဲဗျာအကြမ်းမြင့်မှတ်ထားလိုက်ဒီ screen မှာပေါ်လာမယ်ဗျာဟိုကျွန်တော်လူချင်းဆိုများလူချင်းဆိုရင်ကျွန်တော်တို့နာမည်ပြောလိုက်တယ်စောစောဆိုရင်ပါဇက်ကထုတ်ပြောဒါမျိုးဗျာ output ပါဇက်ကထွက်လာတဲ့အတန်ပုံစံမျိုးဗျာthe secret is ဆိုရောဆိုနံပါတ်2အကြောင်းက secret ကိုကျွန်တော်တို့ပြန်ပေါ်ခိုင်းလိုက်တယ်ဆိုတော့ဒီဟာလေးကိုလည်းနောက်နေ့ကျွန်တော်ကွန်ပျူတာမှာဟိုဒီ program ဘယ်လိုလုပ်လဲဆိုတော့ရှင်းပြတဲ့ခါကျရင်တခြားနားလည်သွားလိမ့်မယ်တကယ်လို့နားမလည်ဘူးဆိုလဲကျွန်တော်လာမေးပေါ့နော်ပြီးအဲ့တော့နောက်ဘယ်ရောက်သွားပြီလဲဆိုတော့နံပါတ်6အကြောင်းရောက်သွားပြီနော်တကယ်လို့အဲ့ဆိုတာဗျတကယ်လို့name ကနံပါတ်3နံပါတ်4အကြောင်းနဲ့ပြန်ချိန်မယ်နော် name ကစောစောမဟုတ်ခဲ့ဘူးဆိုရင်S ဆိုတဲ့ဟာမျိုးက S ဆိုတဲ့ဟာဗျာ if ရဲ့ statement နဲ့တွဲသုံးတဲ့ဟာဗျာ if name ကစောစောဖြစ်ခဲ့တယ်ဆိုရင်ဒီစာသားကိုပြပါအဲ့လိုမှမဟုတ် else အဲ့လိုမှမဟုတ်ဘူးဆိုရင်သဘောပေါက်လားမသိဘူး if name อ่ะစောစောဖြစ်ခဲ့ရဆိုရင် print the secret is secret ဆိုပြီးတော့ဒီစာသားကိုပြပါအဲ့လိုမှမဟုတ်ခဲ့ဘူးဆိုရင် print I don't need to talk to you မင်းကစကားပြောစရာမလိုဘူးဆိုတဲ့စာသားကိုပြပါဒါပဲဗျာဟိုမသိရဟိုနားမရှင်းရင်များကျွန်တော်လာမေးလိုက်ကျွန်တော်ဖြေပေးလိုက်မယ်ပြီးတော့ကျွန်တော်အနောက်မှာ program လေးနည်းနည်းလေးရှည်တယ်ထက်ရေးထားတယ်အဲ့ဒါလေးကိုလည်းဟိုနားလေလူကကျွန်တော်ပြောတာဟိုနားလေလူကကြီးကြီးပေါ့နော်ကြီးကြီးပြီးတော့ဒါလေးကိုလည်းနည်းနည်းပါဟိုလေးလာခြင်းစိတ်ဟိုဒီနေ့စိတ်အားထက်တယ်ဆိုလေးလာလို့မသိရရှင်လာမေးပေါ့နော်ဆိုတော့ကျွန်တော်ဒီနေ့သင်ခဲ့တဲ့ဟာတွေကကျွန်တော်ဒီ beginner level အတွက်ဖြစ်ပါတယ် entry level အခုမှ programming ကိုစပြီးတော့သင်တဲ့လူတွေအတွက်သင်နေတဲ့သူတွေအတွက်ဖြစ်ပါတယ် expert တွေအတွက်မဟုတ်ပါဘူးเนาะအဲ့ဒါလေးခုတော့သိသိချင်းပါတယ်ဆိုတော့အနောက်မှာပွားလေးရှိရเนาะအဲ့ဒါလေးကိုကြည့်ပြီးတော့အဲ့ဒါလေးကိုကြည့်ပြီးတော့သိကျင်တာရှင်လာမေးကိုယ့်အကိုလည်းအဖြေရှာကြည့်ပေါ့နော်ဒီ program လေးရေးထားတဲ့ program လေးကိုနားလည်အောင်လုပ်ကြည့်ပေါ့နော်အနောက်က program လေးကဘာလေးလဲဆိုတော့ကျွန်တော်ရေးထားတာက currency exchanger program လေးဖြစ်ပါတယ်ဒီ program လေးကိုမိတ်ဆွေကြည့်ကြည့်ပါလေးလာကြည့်ပါပြီးတော့နားလည်အောင်စူးစမ်းကြည့်ပါနားမလည်ရရှင်လည်းလာမေးပါအဲ့တော့နောက်ထပ် video တွေကိုကျွန်တော်ထပ်တင်ပေးမယ်ထပ်တင်ပေးတဲ့အခါကျရင်လည်းဆက်ပြီးတော့ကြည်သွားပြီပါအဲ့ဒါကြောင့်အဲ့ဒီခါကျမှမိတ်ဆွေတိုးတက်မှာဖြစ်ပါတယ်ဒီဗီဒီယိုတစ်ခုလေးနဲ့တော့မိတ်ဆွေဘာမှအကျိုးသက်ရောက်မှုရှိမှာမဟုတ်ပါဘူးအဲ့တော့နောက်ပိုင်းဗီဒီယိုတင်တာကိုလည်းဆက်ကြည့်ပေးပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်